တိတတိဆိုပိုသည်မရှိတတိရှိကြဗျာတတိရှိကြဗျာဝင်စင်မင်းရာစာပညာရှိအမတ်ကြီးသည်ဤလာကဝင်တိုင်းအလုံးကိုတတိပေးလေရှိသည်မင်းခါစာကန္နာတပင်တရန်ရှင်ဟူသောစကားရှိတချက်မှား၍မရထို့ကြောင့်အမတ်ကြီးကတတိပေးခြင်းဖြစ်သည်ထိုတတိပေးတဲ့ကိုဘယင်လဲကြာဤနေစဉ်ကြာရဖန်များသောအခါတွင်ဒီမကြီးညီလာကန်တပင်ဝင်တိုင်းသူများတွေကိုတတိပေးလေရှိတဲ့သူကိုယ်တိုင်ရောဘလောက်တတိရှိလို့လဲဘယင်စိတ်ထဲမှာစူးစမ်းခြင်းစိတ်ဖြစ်လာသည်တနေ့သောညီလာကန်တပင်တွင်တတိရှိကြဗျာထုံးစံအတိုင်းဘိုးရစာကအလုံးကိုတတိပေးသည်ညီလာခံတပင်စသည်နှင့်ဘရင်ကဝင်စင်မင်းရစာကိုဥတကဥဘာဥအကောင်းဆုံးလဲဗျာဟုမေးသည်ဖို့ဥအကောင်းဆုံးပါဗျာဘိုးရစာဖြေလိုက်ပါသည်ဘရင်ကဘာမှဆက်မမေးတော့ပါအခြားသောအကြောင်းအရာများကိုပြောင်းလဲ၍တဆိုင်ရာပုဂ္ဂိုလ်များနှင့်ပြောဆိုခြင်းဖြင့်ဤလာကန်တပင်ကိုဆက်လက်ဆောင်ရွက်သွားသည်ဘလို့ပါလဲဘိုးရစာစိတ်မှထူးကြနေသည်မေးပုံကလည်းပုံမှန်မဟုတ်ဟုစဉ်းစားနေသည်ပုံမှန်ဆိုလျက်အိမ်ရှိဆံမှဆ ảy ၍ယာရုကြီးစဉ်အလိုက်နှုတ်ခွန်းတော်သားချင်းပြိတနာယစကားပြောကြားခြင်းပြုပြီးမှသာသနာတော်စရေးမှစတင်၍တိုင်းရေးပြည်စတီတို့ကိုဆွေးနွေးတိုင်ပင်သည်ပြီးမှဆက်ဆက်သောစကားကိုလိုက်၍အထွေထွေသောအကြောင်းအရာတို့ကိုဆွေးနွေးပြောဆိုသည်လည်းရှိ၏ခုတော့အစီအစဉ်မဟုတ်ဘဲအမတ်ကြီးဘိုးရစာကိုမေးသည်မေးသည်ကလည်းဘာမှအဆက်ဆက်မရှိပြီးဆုံးသည့်အထီလည်းမရောက်စကားဆက်ရန်ကြမ်းလိမ့်အောင်မီဘိုးရစာတတိထားသည်ညီလာခံမပြီးမီမေးလိမ့်အောင်မီထင်၍တတိထားသည်မေးမြန်းခြင်းမရှိအခြားသောအကြောင်းအရာများကိုသာပြောပြီးညီလာခံပြီးသွားသည်ဟုတ်ကိစ္စဘာမှထက်မလားအင်းဒီနေ့ညီလာခံမတော့မမေးဖြစ်ဘူးနောက်တစ်နေ့ညီလာခံမပြန်မေးခြင်းမေးလိမ့်မယ်ဘိုးရစာတတိထားသည်သို့သောနောက်နေ့ညီလာခံမလည်းမေးခြင်းမရှိဒီနေ့ညီလာခံမလည်းမမေးဖြစ်ဘူးမနက်ဖြန်ကမေးခြင်းမေးမလားဘိုးရစာနေ့စဉ်တတိထားသည်ဘရင်ကမေးမြန်းခြင်းမရှိတတိရှိကြဗျာတတိရှိကြဗျာညီလာခံတပင်တို့ဝင်လာတိုင်းဘိုးရစာတတိပေးမြင်ကိုတိုင်လည်းတတိထားမြင်ဥကိစ္စကိုလည်းတတိမမေ့နေ့စဉ်မဲလိန်တို့နှင့်တတိထားသည်ဒီနေ့တတိပြည့်မြောက်သောနေ့တွင်ညီလာခံတပင်စသည်နှင့်ရခင်တခါမေးစဉ်ကဲ့သို့ပင်ဘာမျှအဆက်ဆက်မပါဘဲဘရင်ကဘိုးရစာကိုဥတီ၍သူကြီးပဲလားဗျာဟုမေးလိုက်သည်နေ့စဉ်တတိထားပြီးစကားအဆက်ကိုစောင့်နေသောဘိုးရစာအတွက်မမေ့မလျော့အစဉ်သင့်ဖြစ်နေသည်လာပြီခုအကောင်းဆုံးလို့ဖြေထားတဲ့စကားဆက်ကိုခုမှမေးပြီဟုတီးလိုက်၍စာကလေးနဲ့မှကောင်းပါရဲ့ဖျားဟုဖြေလိုက်နိုင်ပါသည်အခြားသောမူးမတ်များအမေးနှင့်အဖြေကိုဘာမှနားမလည်ကြပါဥတကဥဘာဥအကောင်းဆုံးလဲဗျာဖို့ဥအကောင်းဆုံးပါဖျားသူကြီးပဲလားစာလီနေမှကောင်းပါရဲ့ဖျားမိโกနှစ်ခုနဲ့အဖြေနှစ်ခုသည်ဆက်ဆက်လျက်အထိပ္ပယ်ရှိတော်လဲတစ်နှစ်ပြည့်မှအဆက်ဆက်မရှိမေးခြင်းဖြစ်သည်ထိုခါကျမှဘရင်ကညီလာခံမှအလုံးနားလည်အောင်ရှင်းလင်းပြောကြသည်ဝင်စင်မင်းရသာသည်သူများကိုတတိရှိရန်အမြဲတတိပေးတဲ့ကဲ့သို့သူကိုယ်တိုင်လည်းအစဉ်အမြဲတတိရှိသူဖြစ်ကြောင်းချီကျူပြောကြပြီးဆုလက်များစွာချီမြင်သည်ကျန်သည့်မူးမတ်များလည်းတန့်တော်ဖြစ်၍ချီကျူပြောဆိုကြသည်တတိရှိကြဗျာတတိရှိကြဗျာညီလာခံတို့အခါစားဝင်လာတိုင်းအဖိုးဝင်စင်မင်းရစာတတိပေးစကားကိုဆက်လက်ကြားနေရသည်တတိဆိုသည်မှာပိုသည်မရှိပါတတိထားလျင်မှားသည်မရှိပါလူတိုင်းတတိရှိခြင်းဖြင့်အနည်းငယ်ခက်သိမ့်မှကင်းလို့ငြိမ်းချမ်းကြပါစေအခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့ဆိုင်းဆရာလယ်ရင်သားစောချေရေးသားထားတဲ့ဘဝလမ်းညွန်စကားမွန်အစာအုပ်မှတတိလို့အမည်ရတဲ့ဆောင်းပါးလေးကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါရယ်ခင်ဗျာဇာဖတ်သူများအနေနဲ့လည်း
ဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာ။စာဖတ်သူများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ။